မင်္ဂလာပါခင်ဗျာအောက်တိုဘာလ22ရက်နေ့လယ်နေ့အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာကျွန်တော်ကင်းမုံပါစစ်ကောင်စီတပ်များကဟာခဒီတာခန်ဆဲအုပ်ကိုလက်ကျူးတုပ်ပြီးလူသားရိုက်တပ်ဖွဲ့ပြုတ်လုပြီးတော့စစ်ကြောင်းရှိကခေါ်ဆောင်သွားတဲ့အကြောင်းချင်းတော်လိုင်းတပ်ဖွဲ့များကဟာခမြို့နဲ့ထန်တလာမြို့ကိုဆက်သွယ်ထားတဲ့တရနှစင်းအားမိုက်ခွိုက်ဖျက်ဆီးခဲ့တဲ့အကြောင်းမိသားခကောက်မိဖြတ်နေတဲ့အင်းစိန်မြို့က EPC ကိုGhost Rangers တပ်ဖွဲ့တရီပြီးတဲ့အကြောင်းပေါင်းမြူနယ်ကကျန်းခိုင်ရေးပါတီယုံဘုံဖောက်ခွဲခံရတဲ့အကြောင်းကိုလံမြာရဲ့ပူပေါင်းမှုကိုချီးကျူးပြီးမဲ့လုံချုံကြီးအာယုံဆိုင်မှုကဖယ်ကွက်ဖို့ Blinking ချူပါတဲ့အကြောင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာချင်းပြည်နယ်ကသတင်းနဲ့ဆက်ချင်ပါတယ်ချင်းပြည်နယ်ဟာခါမြို့မှထန်တလာမြို့ကိုသွားတဲ့လမ်းမကြီးပေါ်ရှိကားပြင် workshop တစ်ခုမှာအလုပ်သမားတွေနဲ့လွယ်ယူသူတမ်းမှာအုတ်ကိုပြင်ဆင်နေတဲ့လူစုစုပေါင်း10ဦးခန့်ကိုစစ်ကောင်စီတပ်တွေကမဏိကအော်တိုဘာလ23ရက်မှာလက်ကျူးတုပ်ပြီးစစ်ကြောင်းရှိကနေခေါ်ဆောင်သွားကြောင်းဒေသခံများစီကသိရပါတယ်စစ်ကောင်စီတပ်အင်အား50ခန့်ကဟာခါမြို့မှထန်တလာမြို့ဘက်ကိုသွားတဲ့လမ်းမကြီးပေါ်မူရီထဲတွင်ဒေသခံတွေကိုကျူးတုပ်ပြီး3မိုင်ခန့်အထိခေါ်ဆောင်သွားတာဖြစ်ပြီးတနတ်တင်နဲ့ထုရိုက်တာတွေလည်းပြုလုပ်ခဲ့ကြောင်းသိရပါတယ်အဲ့ဒီဖန်စီခေါ်ဆောင်သွားသူတွေကိုမနေ့ကညနေ 9:00 ခွဲမှာပြန်လည်လွတ်ပေးလိုက်ပါတယ်။ဒါအပြင်အော်တိုဘာလ20ရက်ညနေပိုင်းကဟာခါမြို့အဝင်ကားလမ်းမေးမှာထောင်ထားတဲ့ဘုံတလုံးကိုစစ်ကောင်စီတပ်တွေက24တွေ့ရှိခဲ့ပြီးနောက်အနီးနားမှာရှိတဲ့နေအိမ်များမှာအသက်9နှစ်အရွယ်ကလေးငယ်တအုပ်အပါအဝင်လူ19ဦးကိုဖန်စီခေါ်ဆောင်သွားကြောင်းသိရပါတယ်။ချင်းပြည်နယ်ဟာခါမြို့မှထန်တလာမြို့သို့သွားတဲ့လမ်းမပေါ်မှာတည်ရှိတဲ့တီးမြစ်တရာနဲ့တီရာတရာအားအော်တိုဘာလ23ရက်မှာချင်းတော်လိုင်းပူပေါင်းတပ်တို့ကဖောက်ခွဲဖျက်ဆီးလိုက်တဲ့တရင်ကိုလည်းတင်ဆက်ပေးချင်ပါသေးတယ်။တီးမြစ်တရာမှာဟာခါမြို့မှ3မိုင်ကျော်အကွာမှာတည်ရှိပြီးတီရာတရာမှာထန်တလာမြို့5မိုင်ကျော်အကွာမှာတည်ရှိတာပါ။ချင်းအမျိုးသားတပ်မတော် CNN နဲ့ချင်းအမျိုးသားကာကွယ်ရေးတပ် CDF တို့ပူးပေါင်းတပ်ဖွဲ့ကအောက်တိုဘာလ23ရက်မှာဖျက်ဆီးခဲ့တာဖြစ်ပြီးတီးမြစ်တရာကိုနာနဲ့9နာရီမှာဖောက်ခွဲဖျက်ဆီးလိုက်တာဖြစ်ပြီးတီရာတရာကိုလည်းနာနဲ့17နာရီမှာဖောက်ခွဲခဲ့တာပါဟာခါနဲ့ထန်တလန်ကအဲ့ဒီတလန်ပဲရှိတယ်တခြားလူသွားလန်းစိုက်ကယ်လန်းဘာမှမရှိတော့ဘူးတော်ထဲတူးမှာပဲဟာခါထန်တလန်ကရောက်နိုင်မယ်ပေါ့လမ်းမရှိတော့တဲ့အတွက်ရင်တန်းသွားတာခြေလင်းနဲ့စိတ်ရေးလုံးမဲ့ဟာတွေကိုအများကြီးအဟန္တာဖြစ်တာပေါ့ဟာခါကနေထန်တလန်ကိုစစ်အင်အားဖြည့်ဖို့ဆိုတာတွေလဲလွယ်လွယ်နဲ့ရတော့မှာမဟုတ်ဘူးလို့ CNN မှာပြောခွင့်ရသူစလိုက်ထက်နေကမီဇီမာကိုပြောပါတယ်ဟာခါမြို့နဲ့ထန်တလန်မြို့ဟာ20တမိုင်ကျော်ကွာဝေးပါတယ်ရန်ကုန်တိုင်းအင်းစိန်မြို့နယ်ရှိမြို့နယ်လျှက်စေယုံ EPC တို့အသက်ပိုပါပါကမီတာခကောက်ခံခြင်းမီးဖြတ်ခြင်းများဆက်လက်လှုပ်ဆောင်နိုင်တယ်လို့Ghost Rangers အဖွဲ့မှတတိပိတ်ချက်ရုပ်တံဖိုင်တစ်ခုကိုထုတ်ပြန်တာကိုလည်းဖွင့်ပြချင်ပါတယ်။အင်းစိန်မြို့နယ်အတွင်းရှိစစ်ကောင်စီလက်အောက်ခံ EPC တို့တတိပိတ်ချက်အင်းစိန်မြို့နယ်အတွင်းတွင် 98 မတရားမီတာပေးဆောင်စီခြင်းမီးများဖြတ်တောက်ခြင်းများကိုပြုလုပ်လျက်ရှိပါသည်။ဆယ်လပိုင်း15ရက်16ရက်18ရက်နေ့များတွင်ညာပြည်သူများ၏အထင်းပေးပို့မှုကြောင့်ကျွန်ုပ်တို့ Ghost Ranger အဖွဲ့ကသိရှိရပြီးဖြစ်ပါတယ်။၎င်းတို့ဝန်ထမ်းများ၏မတန်တပ်ပုံများကိုလည်းလက်ခံရရှိထားပါတယ်။ထို့သောစစ်ကောင်စီ၏ညွန်ကြားမှုဖြင့်မတရားမှုကိုဆက်လက်ကျူးလွန်ပါကပထမဆုံးချိန်နှင့်နောက်ဆုံးချိန်တိပီလိုက်ချင်းဖြစ်ပါတယ်များတို့ရဲ့အသက်များအပူပါလင်ဆက်လက်လှုပ်ဆောင်နိုင်ပါတယ် This Dream Job ဆက်လက်ပြီးတော့မကွေးတိုင်းဒေသကြီးပေါ့မြူနယ်ရှိပြည်ထောင်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရုံးကိုဒီနှစ်အောက်တိုဘာလ22ရက်နာနဲ့3နာရီအချိန်မှာ CAF MGPDF မကွေးမြူနယ်တပ်ရင်းနှစ်နဲ့ King Fighter အဖွဲ့တို့ပူးပေါင်းဖောက်ခွဲဖျက်ဆီးခဲ့ကြောင်းCAF MGPDF အဖွဲ့ဝင်ကပြောပါတယ်မနေ့3နာရီမှာချင်းကြိုက်ဘုံနဲ့ခွဲခဲ့တာပါဗျထိခိုက်မှုကရေချူးခါနဲ့အိမ်တာပါဗျအပြင်ကနေချင်းကြိုက်ဘုံနဲ့ခွဲခဲ့တာပါ
ချိန်ကြိုက်ပြီးတတ်ဆုပ်လာခဲ့တာပါခင်ဗျာလို့ CAFMG PDF တပ်ဖွဲ့ဝင်တဦးကမီဇီမာကိုပြောပါတယ်အဲ့ဒီပောက်ကွဲမှုကြောင့်လူထိခိုက်မှုမရှိဘဲရီချူးခါနဲ့အင်တာပြတ်စည်းခဲ့ပြီးဒီတကာကွယ်ရေးတပ်ဖွဲ့ဝင်တွေလည်းအထိခိုက်မရှိပြန်ဆုပ်ခွာနိုင်ခဲ့ကြောင်းသိရပါတယ်ကိုလံပြားရဲ့ပူပေါင်းမှုကိုချီးကျူးပေမဲ့လုံချုံကြီးအာယုံဆိုင်မှုကဖယ်ခွာဖို့ဘလင်ကင်းကျူးပနဲ့ဆိုရဲနိုင်ငံတကာသတင်းသဘောက်ကိုလည်းဆက်ပြီးတင်ဆက်ပြီးချင်ပါတယ်လက်တင်အမေရိကရှိအမေရိကန်ရဲ့မဟာမိတ်တွေကိုစီရေးအာယုံဆိုင်မှုကနေဖယ်ခွာဖို့ကြိုးပမ်းနေတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်ထိုနီဘလင်ကင်ဟာရွှေ့ပြောင်းအခြေချမှုတွေအပါအဝင်စိုးရိမ်ပွဲရာကိစ္စတွေအပေါ်အဓိကပူပေါင်းခဲ့သူအဖြစ်ကိုလံဘီယာရဲ့လက်ရာခေါင်းဆောင်ကိုအော်တိုဘာလ20ရက်ဗိုလ်တူးနေ့ကချီးကျူးလိုက်ပါတယ်အမေရိကန်သမ္မတဒေါ်နယ်ထရန့်လက်ထက်ကနီးကပ်စွာပူးပေါင်းလှုပ်ဆောင်ခဲ့တဲ့သမ္မတအိုင်ဗန်ဒူကီဟာဘလင်ကင်ရဲ့လက်ပတ်မှုခီးစဉ်အတွင်းချပြခဲ့တဲ့လက်ရှိဥတီလှုပ်ဆောင်မဲ့ရာသီဥတုပြောင်းလဲမှုရွှေ့ပြောင်းအခြေချမှုနဲ့သမ္မတဂျိုးဘိုင်ဒန်ရဲ့ပြန်ကောင်းအောင်ပြန်လည်တည်ဆောက် Build Back Better ဆိုတဲ့စောင့်ဘုတ်ကိုကိုးကားပြီးအကြမ်းကြီးပြောဆိုခဲ့တဲ့အစီအစဉ်တွေအပေါ်ဘဝင်မကျနိုင်ဖြစ်ခဲ့ရပါတယ်ဒူကေဟာအခွင့်ပြုပြင်ပြောင်းလဲမှုတွေအတွက်ယခုနှစ်အတွင်းနိုင်ငံအနှံ့ဆန္ဒပြမှုတွေအပေါ်ရဲတွေနဲ့ပြစ်ကတ်နှိမ်နှင်းမှုကြောင့်ဒါဇင်နဲ့ချီတေဆုံးခဲ့ရမှုတွေအတွက်ပြင်းထန်တဲ့ဝေဖန်မှုတွေကိုရင်ဆိုင်နေရသလိုဘိုင်ဒန်ရဲ့ဒီမိုကရက်တစ်အမတ်အချို့ကကိုလံဘီယာအတွက်လူငြိမ်းရေးဆိုင်ရာအထောက်ပံ့တွေကိုဆိုင်းငံ့ထားဖို့တိုက်တွန်းခဲ့ပါတယ်ဘလင်ကင်ဟာတာဝန်ယူမှုတာဝန်ခံမှုနဲ့ပတ်သက်ပြီးလူအခွင့်အရေးချိုးဖောက်မှုတွေရှေ့ဆက်မဖြစ်အောင်ကာကွယ်ဖို့အတွက်အကောင်းဆုံးနည်းလမ်းတစ်ခုကအရေးမယူဘဲလစ်လျူရှုနေတာကိုအဆုံးသတ်လိုက်ဖို့ဖြစ်ကြောင်းဒူကီကိုပြောဆိုခဲ့ပါတယ်။ဒါပေမဲ့အမေရိကန်ပြည်ထောင်စုရဲ့အလွန်တန်ဖိုးထားရတဲ့မိတ်ဆွေတူအဖြစ်ချီးကျူးခဲ့ပြီး၎င်းရဲ့မှတ်တမ်းစုအပေါ်မှာအကြီးအကျယ်ကာကွယ်ပေးသွားပါတယ်။ဘလင်ကင်ဟာအရာရှိနှစ်ဦးရဲ့လူသားမှုဆွဆွဲချက်တွေကိုထောက်ပြခဲ့ပြီးအခုတော့ရဲတွေကိုယူနီဖောင်းကဘားကုတ်ကိုကြည့်ပြီးဘသူဘဝဆိုတာခွဲခြားနိုင်ဖို့ဆောင်ရွက်ထားကြောင်းဒူကီကရှင်းပြခဲ့တယ်လို့ဆိုပါတယ်။စုံစမ်းစစ်ဆေးမှုတွေကိုပြုလုပ်နေစေဖြစ်ပြီးလူအခွင့်အရေးချိုးဖောက်မှုတွေအတွက်ပြင်းထန်တဲ့ပြစ်ဒဏ်များချမှတ်သွားမယ်လို့ဒူကီကပြောကြားခဲ့ပါတယ်။ဒါပေမဲ့ငွေရစေဝါနဲ့ဆက်ဆက်ရာဇဝတ်မှုတွေကြောင့်နာမည်ဆိုးနဲ့ကြော်ကြားတဲ့နိုင်ငံမှာလူငြိမ်းရေးကဏ္ဍတိုးတက်အောင်ကိုယ်ပိုင်ကြိုးပမ်းမှုတွေအောင်မြင်ခဲ့ကြောင်းလည်းပြောဆိုခဲ့ပါတယ်အကြမ်းဖက်မှုတွေဖျက်ဆီးမှုတွေနဲ့ရဲတပ်ဖွဲ့ဝင်တွေအပေါ်တိုက်ခိုက်တပ်ဖြတ်မှုတွေကိုအဆုံးစွန်ထိတီးခံပေးဖို့ညွှန်ကြားထားကြောင်းနဲ့လူအခွင့်အရေးဆိုတာအလုံးအတွက်ဖြစ်ကြောင်းဒူကီကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်မီဇီမာရဲ့အော်တိုဘာလ22ရက်နေ့လယ်နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူပြည်သားအလုံးစိတ်ချမ်းသာခြင်းကိုယ်ရေးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ